င်္ဂလာပါရှင်ကျမတို့ဝန်ဒီပါ DV ရုံမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းကြောက်ပရောင်းမြို့နယ်ပွဲကျစ်တိုက်နယ်ပွဲကင်းရွာမှပြူစောတီကျေးရွာတပ်စခန်းကိုဒေသကာကွယ်ရေးတပ်ဖွဲ့ဝင်တွေကဩဂတ်လ12ရက်နေ့နေ့လယ်ပိုင်းကဝင်ရောက်စီးနင်းတိုက်ခိုက်ခဲ့တယ်လို့တပ်ဖွဲ့တာဝန်ရှိသူကပြောပါရယ်။အဲ့ဒီရွာကကြောက်ပရောင်းမြို့နယ်ချောင်းမြို့နယ်အဆက်မှာရှိတဲ့ပြူစောတီရွာဖြစ်ပြီးတော့တိုက်ပွဲဖြစ်ပွားချိန်တနာရီကြာမြင့်ခဲ့ပြီးစစ်သားတွေနဲ့ပြူစောတီဘက်ကတိုက်ဆုံမှုတွေရှိခဲ့တယ်လို့သိရှိရပါတယ်။လက်နက်ခဲယမ်းတွေလည်းတင်ဆက်ရမိတယ်လို့ကြောက်ပရောင်းအထူးကာကွယ်ရေးတပ်ဖွဲ့တာဝန်ခံတဦးကပြောပါရယ်။အဲ့ဒီပြူစောတီတပ်စခန်းကိုစီးနင်းတိုက်ခိုက်မှုကနေကာပိုင်တနက်2လက်၊တထောင်ထိုးရှော့ဂန်1လက်၊ကာပိုင်ဂျီ68တောင်း၊ကာပိုင်ဂျီပေါက်3ခု၊လက်ပစ်ပုံ3လုံးနဲ့အသုံးဆောင်တချို့ကိုတင်ဆက်ရမိတယ်လို့သိရပါရယ်။အဲ့ဒီစခန်းကတပ်ဖွဲ့ဝင်တွေကပြည်သူတွေကိုမကြာခဏဖမ်းဆီးနှိပ်စက်တာတွေပြုလုပ်နေတယ်လို့တိုင်ကြားစာတွေမကြာခဏရရှိတဲ့အတွက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအခုလိုစီးနင်းတိုက်ခိုက်ခဲ့တာဖြစ်ပြီးတော့တိုက်ပွဲမှာပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကရဲဘော်2ဦးလည်းဒဏ်ရာရရှိခဲ့တယ်လို့ကြောက်ပရောင်း Special Defense Force ရဲ့ပြောရေးဆိုခွင့်ရှိသူကပြောပါရရှင်။စကိုင်းတိုင်းမုံရွာမြို့နယ်ထနောင်းတော်ကျေးရွာနယ်အောင်သာရွာမှာစစ်ကောင်စီတပ်ကဩဂတ်လ13ရက်နေ့မနက်ပိုင်းကလက်နက်ကြီးနဲ့ရန်တမ်းပစ်ခတ်ခဲ့တဲ့အတွက်ဒေသခံ10ဦးသေဆုံးပြီး11ဦးဒဏ်ရာပြင်းထန်ရရှိခဲ့တယ်လို့ဒေသခံတွေစီကနေသိရပါဗျ။မုံရွာမြို့နယ်မအူရွာနီးမုံရွာတောင်အထွတ်မုတ်ပေါက်မှာစစ်ဆေးရေးလုပ်နေတဲ့စစ်သားတွေကတိုက်ပွဲဖြစ်ပွားတာမရှိဘဲပစ်ခတ်တာကြောင့်ဘာကြောင့်ပစ်ခတ်လဲဆိုတာကိုတော့အသေးစိတ်စုံစမ်းနေစေပဲလို့မုံရွာပကဖဒုတာဝန်ခံက DVV ကိုပြောပါဗျ။ပြခတ်မှုဖြစ်ပွားတဲ့အချိန်ဟာထနောင်းတော်ရွာကမနက်ခင်းစီလူစင်ကားတဲ့အချိန်ဖြစ်တဲ့အတွက်အခင်းဖြစ်ပွားတဲ့နေရာမှာတင်ကိုဦးသေဆုံးပြီးဆေးရုံမှာတဦးထပ်မံသေဆုံးက12ဦးကတော့ပြင်းထန်ထဏ်ရရှိခဲ့တယ်လို့ဒေသခံတဦးကပြောပါရယ်။ညနေပိုင်းမှာလည်းအောင်သာရွာဘက်ကိုလက်နက်ကြီးနဲ့ထပ်မံပစ်ခတ်တာကြောင့်ဒေသခံအမျိုးသား2ဦးသေဆုံးပြီးနောက်ထပ်2ဦးလည်းပြင်းထန်ထဏ်ရရှိခဲ့ပါရယ်။အဲ့ဒီနေရာတွေမှာတိုက်ပွဲဖြစ်ပွားတာမရှိဘူးလို့အောင်သာရွာဒေသခံတဦးကပြောပါရယ်။ပြီးခဲ့တဲ့ဩဂတ်လ12ရက်နေ့မနက်ကလည်းမအူစစ်စေးရေးဂိတ်ကနေမုံရွာတောင်တဲ့ဘက်မှာရှိတဲ့ကျေးရွာတွေကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်ပြည်သူ2ဦးသေဆုံးပြီး6ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ရှင်။ထန်းတမင်မြို့နယ်ဇရကြီးမြို့အနီးမှာတိုက်ပွဲတွေပြန်လည်ငြိမ်သက်သွားပေမဲ့နှစ်ဖက်စီရေးတင်းမာနေတယ်လို့စစ်ရှောင်းအရေးကူညီပေးနေသူတွေကပြောပါတယ်။အောင်ခက်သတင်းပေးပို့ထားတာပါရှင်။အခုလကွယ်နေညနေပိုင်းကစတင်ပြီးကင်းမျိုးသားစီယုံကင်းတက်မှာတုံးနေပြီးဘိုးတန်းချေချမ်းထန်းတမင်မျိုးနယ်ဆက်ကြီးမျိုးနီးကကမွန်းကြုံဒိုးတန်းဓားတော့နဲ့ပကံဝဲကြည့်ရနီးမှာစစ်ကောင်စီတက်တဲ့ကဲလာလီပူအောင်စကြောင်းတွေတိုက်ပွဲပြင်းထန်ခဲ့ပါတယ်လက်ရှိမှာလည်းကင်းယုံနီးနဲ့တက်မှာ1353ခုပူပေါင်းပြီးစစ်တောင်းမြေဝဲမှာတိုက်ပွဲတွေပေါ်ဆောင်နိုင်မှုလက်ရှိကင်းယုံဥက္ကရာနဲ့စစ်ဦးစီးချုပ်တို့ကပူပေါင်းကြံစီနေတယ်လို့စစ်ကောင်းဆောင်ကအခုလ9ရက်နေ့ကပြောဆိုခဲ့ပြီးနောက်တိုက်ပွဲတွေပြင်းထန်ခဲ့တာပါအခုလ73ရက်နေ့ကစတင်ပြီးတိုက်ပွဲတွေပြန်လည်ငြိမ်းသက်သွားပေမဲ့နှစ်ဖက်စီတင်းမာနေတယ်လို့စစ်ရှောင်းရေးကူညီပေးနေသူတွေကပြောပါတယ်။ဒီနေ့တော့ဟိုဘယ်လိုမို့လက်နက်ငယ်လက်နက်ကြီးလက်နက်ငယ်တော့ပြစ်တော့လက်နက်ကြီးတန်းတော့ကြားနေပြ။အဲတက်ကပြစ်တာပါဗျာတော်တော်ကဘယ်လိုမို့ဟိုပေါ့အစကံဘက်ကပြစ်တာပေါ့။သူကဘယ်လိုလဲမသိပါဘူးပြစ်တာဖြစ်တာဘယ်လိုပြောမပြတ်တော့ပြောမပြတ်တော့ဘူးဖြစ်နေတာဖြစ်တော့ပြစ်နေတာပဲ။ရှင်နဲ့တင်းမာပေါ့။တင်းမာတယ်အခုကအဖက်ကပြဆိုဝါလွေကြားတယ်။နှစ်ဖက်တိတန်ထိတက်တွေ့ရပူဆူပါပေါ့တစ်ဖက်ကပြန်ဆုပ်ခွာဝိုင်းနေကြတယ်ဒီကြောင့်ဒီကမူတော့ဒီနေ့တော့လာနေမကြသေးဘူးဗျတော်တော်တက်တယ်နေနေရတော့အဲ့လိုတက်ခတ်မှုတော့အဲ့လိုမကြလို့မကြသေးဘူးဥပဒေမှာတစ်ခေါက်ဖြစ်လာတော့မဆူပါဘူးစစ်ကောင်စီတက်စကန်တွေကကုညီကယ်ဆယ်ရေးအဖွဲ့တွေကိုတော့ရကုညီကယ်ထုတ်ခွင့်မပေးဘဲတားစီပိတ်ပင်ထားတယ်လို့ကုညီကယ်ဆယ်ပြီးနေတဲ့အဖွဲ့တွေကပြောပါတယ်စစ်ကောင်စီတက်တွေနဲ့ကန်လာလီပူအောင်စကြောင်းတွေတိုက်ဝဲပြင်းထန်ခဲ့တာကြောင့်ကမွန်းကြုံဒိုးတန်းဓားတော့နဲ့ပကံဝက်ဆက်တဲ့ကြီးရကထောင်လက်ချီရဲ့ဒေသခံပြည်သူတွေဟာတောင်ဝမြို့ငကယုံဘုံကျောင်းမှာဆစ်ဆောင်နေရပါတယ်။တိုက်ပွဲဖြစ်ပွားရာနီးကဒေသခံအကုန်လုံးရှောင်နေရပြီးအများစုကတောင်ဝဘက်ကိုပြေးလာများတယ်လို့ဒေသခံတွေကပြောပါတယ်။ဖြစ်တာကဘုံမြို့ပတ်ချမ်းနဲ့မှဖြစ်တာပါဗျာ။ဆရာကြီးနောက်ပတ်ချမ်းမှာဖြစ်တာတော့လူပြည်စီအများတာတောင်ဝဘက်ကိုပြေးလာများတယ်ဆရာ။နောက်ဆုံးအချိန်နေကကျွန်တော်တို့သိရတဲ့အချိန်နေတခုကတော့လူလူတွေအကုန်လုံးရှောင်နေရတယ်လို့တော့အဲ့လိုသိရတယ်ဆရာ။ကျန်တာတော့သူတူတူမသိရဘူးထိဆိုင်နေတာလေကိစ္စလေးဘယ်ချိန်နေနေဖြစ်တယ်ဆိုတာတော့မသိရဘူးဒါပေမဲ့သူတို့အဲဒီအရွာတွေကတော့ရှောင်နေရတယ်ပေါ့ဆရာအဲ့မကြီးကတော့ဒီ74နေလမ်းပြီးဟိုပြီးခဲ့တဲ့3လရက်တော့တော့တစ်ချက်တစ်ချက်လမ်းပြည့်ကူတာရှိတယ်ကျန်တာတော့မရှိပါဘူးဆရာဒါအပြင်တပ်မတော်နေမိဖြစ်တဲ့မုံမြင့်နယ်တွင်းကဂျေးရွာတွေကိုစစ်ကောင်စီရဲ့ခမ43ကိုခမ39ခမ593ခမ59တိုင်းတက်စကန်တွေကနေလက်နက်ကြီးနဲ့နေညာနေတိုင်းလိုပစ်ခတ်နေပါတယ်
အခုလာစတဲ့နေ့ညနေ၄နာရီကျော်လောက်ကရောင်မရောင်ကြီးဖုန်းကြီးကြောင်းနီးလည်းနေကြီးကြောက်ပေါက်ကွဲခဲ့ပါတယ်စစ်ကောင်ကြီးတပ်ဖက်ကလည်းနေကြီးပြစ်ခတ်နေတာကြောင့်ခေနောင်မီခင်ကြီးညနေခင်းစားတဲ့ကြေးရကဒေသခံ၅000ကထွေပြေးတင်းရှောင်နေရတယ်လို့စစ်ရှောင်ကြီးကိုညီပေးနေသူတွေကပြောပါတယ် ဒါကျွန်တော်အခုနာပြောတဲ့ကြေးကတုံးပါလက်လမ်းမီတဲ့ကျွန်တော်လည်းနည်းနည်းလေးကတော့ဒါမှတခြားသောနေရာတွေမှာလည်းအဲ့လိုလက်နေကြီးတွေကအခုလောရတဲ့သူကနေညောင်းညောင်းပြတဲ့အခါကျတော့မှာဒီသူတချို့ပြည်သူတွေနည်းနည်းရတဲ့အခါကျတော့ဟိုကရှောင်းတယ်ရှောင်းပြီးတော့သူတို့မှာနေကြီးတဲ့ဟိုကပေါ့ကျွန်တော်ထွက်ကြတယ်အဲ့ဒီကိစ္စတွေကြာပြီးတော့ကြည့်ကြပြပါတယ်တော့ရှိတာပေါ့ဟိုကအဲ့လိုလက်နေကြီးကြောင
那块大哥今年个，他妈从单位去读过，李伟伟个舌头明明给妹妹舌头露，明个话务。那块大哥连石岗里开了可能石头等人家，人家今年别看他叫，唯独你要对上面叫你把单也洗开话的。那他们石头过年回来了，第二年个石头米，那他们石头里过年叫哪地？人家跟别的石头等叫啊，你也送我特别等小你伢的路，给人家头边他话的，叫侬好看吗？ TVB有没有等家也闹上呀？是他也得那个电视白给他吧？阿龙就是这么一些，这么个人管理吧。